မင်္ဂလာပါရှင်။မနေ့လီခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းအသင်းများကိုတင်ဆက်ပေးပါရောင်းမယ်။ပထမအဆုံးဘန်ကိုတိုင်းတွင်ပြည်သူစစ်ဆုဆောင်မှုမလိုက်ပါပါကငွေ၂၅ဒိန်တိအထိပေးဆောင်နေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘန်ကိုတိုင်းဒေသကြီးကြောက်တကားမြို့နယ်မှာပြီးခဲ့တဲ့ဇန်နဝါရီ၁၈ရက်နေ့မှစ၍စစ်ကောင်စီတပ်လက်အောက်ခံရက်ွက်အုပ်ချုပ်ရေးမှုများကဒေသခံရွာသားများကိုပြည်သူစစ်လုံရန်ခေါ်ယူဆုဆောင်ပေးနေရပြီးမလိုက်ပါပါကငွေကျက်၂၅ဒိန်တိပေးဆောင်နေရကြောင်းဒေသခံရွာသားများကပြောပါရယ်။ အဆိုပါဒေတာအတွင်းရှိအသက်16နှစ်မှအသက်60နှစ်အောက်ဒေတာကံအမျိုးသားများကိုရက်ွက်ငိမ်းချမ်းတာယာအေချမ်းကြီးအဲ့အတွက်မဲနိုင်စနစ်ဖြင့်အတင်းအဓမ္မပြည်သူ့စစ်ဖွဲ့စည်းရန်ဆူဆောင်းနေခြင်းဖြစ်ပြီးမဲပေါက်၍ပြည်သူ့စစ်တွင်မဝင်သူများကိုစစ်ကောင်စီတပ်ကငွေကြေးတောင်းခံနေပြီးမပေးဆောင်သူများကိုနေအိမ်မိရှုဖျက်ဆီးမည်ဟုခြိမ်းခြောက်ပြောဆိုသောကြောင့်အမိမဖော်လိုသူဒေတာကံဇွာသားတို့ကအခုလိုပြောပါရယ်မဲပေါက်တော့သူတို့တောင်းတာ25ဒိန်တောင်းနေ တရရောင်းကပတ်စံမရှိကြတဲ့အိမ်တွေလဲရှိတော့ဆယ်သိန်းနဲ့ညှိကြတယ်မရဘူးခုချိန်အဲ့ဒီလိုပတ်စံကဘာအဲ့ဒီလောက်ပတ်စံကဘေကရမလဲတရက်စာတော့မနေရှာနေရတယ်ပတ်စံရှိတဲ့အိမ်တွေကတော့ပတ်စံပေးလိုက်တော့လိုက်သွားကြမှလို့ဘူးမရှိတဲ့အိမ်ကျတော့အိမ်မရှိတဲ့သူလိုက်တာပေါ့ပတ်စံလဲမပေးတော့လဲမသွားဘူးဆိုရင်သူတို့အိမ်ကိုမိရှို့တယ်ဟု၎င်းဒေတာကန်ကပြောပါတယ်သူတို့ဖြင့်အခုလိုပြည်သူစစ်လုရဲမဲပေါက်သွားတဲ့နေအိမ်မှပြည်သူများအနေနဲ့ လူကြီးအခက်အခဲရှိသူများအနေနဲ့တည်သူစစ်သေးသူခေါ်ယူမှုကိုလိုက်သွားရသည့်လူငယ်များလည်းရှိနေတယ်လို့နေအိမ်မဲပေါက်သွားတဲ့ဒေတာကန်ရွာသားတအုပ်ကပြောပါသေး။၎င်းဒေတာကန်ကရွာတရွာလုံးမှာကျွန်တော်တို့အိမ်အရှင်ဆုံးမဲလာပေါက်တယ်။လာတာကရက်ွက်လူကြီးနဲ့စစ်တပ်တွေပဲမဲထုတ်တာကရက်ွက်လူကြီးထုတ်တယ်။အိမ်မှာလမ်းလျှောက်မနိုင်တဲ့သူတွေရှိတယ်။သူတို့မယူဘူး။လူငယ်အွယ်ပဲယူမယ်တဲ့။ကျွန်တော်တို့လမ်းရှာတော့ဤလမ်းရှာတော့တာပဲ။မသွားတဲ့လူတွေတဲမှာ သူတို့ပတ်စံယူဖို့ရက်တက်မှတ်ပေးထားတယ်ပတ်စံမပေးနိုင်လို့သူတို့နောက်ကိုလိုက်သွားရတဲ့သူတွေလည်းရှိတယ်။အခုထိတော့အဆက်အသွယ်မရသေးဘူးဟုပြောပါရယ်။လက်တလောဒေတာအတိအသေးမှာစိတ်ညံနာဖွင့်ထားရသလိုထောင်ထဲခြေတိ၎င်းရဲ့တပ်ဖွဲ့ဝင်များလည်းလက်နှက်ချအညံ့ခံလာကြလေရှိတဲ့စိတ်ကောင်းစီအနေနဲ့အင်းအားဆုပ်ယုပ်လာတဲ့အပေါ်ပြန်လည်အားဖြစ်ရည်နိလန်းပေါင်းစုံအတုံးပြု၍အတင်းအထက်မှတက်သားသည့်စုဆောင်နေခြင်းဖြစ်ပြီးလက်တလောဘုကိုယ်တိုင်မှအစိုးရအစုံစုဆောင်ခန့်နေကြခြင်းဖြစ်ပါရယ်။အခုလိုစိတ်ကောင်းစီတက်က ဒေတာကံများကိုပြည်သူစစ်ဖွဲ့စည်းရန်ကြိုးပမ်းမှုကိုပြည်သူများအနေဖြင့်နေလမ်းမျိုးစုံအသုံးပြုပြီးရှောင်းကျင်းရံနဲ့ပြည်သူများကိုနေအမျိုးမျိုးဖြင့်ဖီအားပေးချင်းချောက်သူများကိုဒေါ်လန်ရေးပူပေါင်းတပ်ဖွဲ့များအနေဖြင့်ပြင်းထန်စွာအရေးယူသွားမည်ဖြစ်ကြောင်းလည်းပြည်သူကာကွယ်ရေးတပ်ဖွဲ့တောင်မိုင်းတန်းစစ်ဒေတာကထိပ်ပြေးတတိပေးထုတ်ပြန်ထားပါရယ်အလားတူကျောက်တကားမျိုးနဲ့အပြင်ဗကိုးတိုင်းအတွင်ရှိစံရှိသောညောင်လေးပင်တောင်ငူရှိရင်နဲ့ပေါင်းတီဆတဲ့မြို့နယ်များမှစုစည်းမှုများပြုလုပ်နေပြီး ဒေတာအနာပိုင်များအပြင်ဩဇာညောင်းသည့်ဘာသာရေးခေါင်းဆောင်များကိုပါအထုံးပြုစူးစောင်းနေကြသောဒေတာကံများထံမှသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကားတော့အင်အားကြီးနှဲ့လာတဲ့မြန်မာစစ်ကောင်စီကအပြစ်မဲ့ပြည်သူတွေကိုဆက်လက်နဲ့တွေနဲ့တိုက်ခိုက်နေတယ်လို့ကုလတန်တမန်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာစစ်ကောင်စီကအင်အားကြီးနှဲ့လာခဲ့ပြီးမြန်မာပြည်သူတွေအတွက်ပြည်ထနာတွေပို့ဖန်တီးလာခဲ့တယ်လို့ကုလတမကလူခွင့်ရေးတန်တမန် Thomas တွင် Andrew ကပြောပါရယ် အော်တိုဘာလာနောက်ပိုင်းမြမစစ်ကောင်းစီဟာလက်နက်ချသူမဟုတ်ဗက်ပြောင်းခိုးလုံးသူ၄၀၀၀ကျော်ကိုဆုံးရှုံးခဲ့ပြီးနေမြေဆိုးပိုင်မှုဆုံးရှုံးလာခဲ့တယ်လို့သူကပြောပါတယ်။မြမစစ်ကောင်းစီဟာစစ်စခန်းတွေလက်နက်တွေနေမြေဆိုးပိုင်မှုတွေဆုံးရှုံးလာပါတယ်။ပြည်သူနာကအဲ့ဒီလိုဖြစ်လာရင်မြမစစ်ကောင်းစီကခြေရွာတွေကိုတိုက်ခိုက်ပြီးလက်တော့ပြန်ပါတယ်လို့သူကဆိုပါတယ်။ မြန်မာစစ်ကောင်စီအင်အားကြီးနေလာတာတရင်ကောင်းဖြစ်ပေမဲ့မြန်မာပြည်သူတွေအပေါ်လက်တုံ့ပြန်မှုကအလွန်သိတာတဲ့ပြည်ထနာတစ်ခုလို့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးအစည်းအဝေးခန်းစာတင်ပြသူ ட் ရန်အင်ဒုစ်ကဆိုပါတယ်အာနာတိတ်မှုနောက်ပိုင်းသုံးနှစ်အတွင်းပြည်သူနှိဒတ်သမ၃သန်းအိုးအိမ်ဆုံးခွာခဲ့ရပြီးပြည်သူ၁၈ဓာတ်သမ၆သန်းလူသားချင်းစာနာမှုအကူအညီလိုအပ်နေကခလေးငယ်တထောင်ကျော်အာဟာရပြတ်လတ်မှုကြောင့်အသီးဆုံးခဲ့တယ်လို့သူကဆိုပါတယ် မြန်မာစစ်ကောင်စီကအာဆီယံနိုင်ငံသားဥဝင်ချီမြအစည်းဝေးတို့အစည်းတမ်းတာဝန်ရှိသူတို့အဦးစေလွတ်မှုနဲ့ပတ်သက်လို့အခြေခံပြဿနာကမြန်မာစစ်ကောင်စီနဲ့သူတို့လက်မှတ်ထိုးတဲ့ဘလုတ်သဘောတူညီချက်ကိုမှမယုံရဘူးလို့ဒွမ်အန်ဒရုစ်ကပြောပါရယ်။မြန်မာစစ်ကောင်စီကတခုခုကိုသဘောတူရင်ချက်ချင်းလေတန်းပြောင်းပါတယ်။မြန်မာစစ်ကောင်စီကဒီတရက်မှာတခုခုကိုသဘောတူရင်နောက်ရက်ကျရင်ဆန့်ကျင်ပဲပြုတ်လောက်ပါတယ်လို့တူကာဆက်ပြောပါရယ်။ အာနာတိန်ကောင်းဆောင်မင်းအောင်လိုက်ရဲ့ရှိမန်းချက်ကအာနာမြဲဖို့ဖြစ်တာကြောင့်သူကတရားဝင်မှုငွေချေးနဲ့ဆက်လက်နဲ့တွေလိုအပ်နေတယ်လို့ဒွမ်အန်ဒရူးစ်ကထောက်ပြပါပါတယ်။စစ်ကောင်စီကမြန်မာပြည်သူတွေအပေါ်အကြမ်းဖက်မှုတွေဆက်လက်မကြုံလွန်နိုင်အောင်နိုင်ငံတကာအတိုင်းဝိုင်းကအတူတကွရည်တည်ကစစ်ကောင်စီကိုအင်အားချိနဲ့အောင်လုပ်ဖို့အရေးကြီးတယ်လို့သူကဆိုကြောင်းသိရှိရပါတယ်။ ဆက်လက်တင <ch ans es> ်ဆက်ပေးမယ့်သတင်းအကြောင်းအရာတော့အာနာရှင်စနစ်စန့်ကျင်ပြီးဖက်ဒရယ်ပြည်ထောင်စုကိုတိုက်ဆောက်ရေးမိတ်ဆွေများနဲ့အတူပူးပေါင်းခြစ်တက်မည်ဟု SSPP ကကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။အာနာရှင်စနစ်မဟာလူမျိုးကြီးဝါဒနဲ့နေမြေချဲ့ထွင်ရေးဝါဒကိုစန့်ကျင်ပြီးဒန်းတူရင်ကိုပိုင်းပြတ်ထန်းတွင်ရှိသောဖက်ဒရယ်ပြည်ထောင်စုကိုဆက်လက်တိုက်ဆောက်သွားမည်ဖြစ်ကြောင်းချမ်းပြည်တိုတက်ရေးပါတီ SSPP ကတရားဝင်ထုတ်ပြန်ကြေညာပါရယ်။ ဇန်နဝါရီလ20ရည်နှစ်မှ29ရည်နှစ်အထိရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တက်မတော်ဗဟုကော်မတီညနေဆောင်ကြီး2023နှစ်ချုပ်အစည်းအဝေးတရက်ကိုပါတီဗဟုဌာနချုပ်ကျင်းပပြီးနောက်ရင်းတို့တရားဝင်ကြေညာခြင်းဖြစ်ပါတယ်။ရှမ်းပြည်တိုးတက်ရေးပါတီရဲ့ထိပ်ထိပ်လုပ်ငန်းစဉ်စာမျက်နှာသာတော်မူလာအတိုင်းအာနာရှင်စနစ်မဟာလူမျိုးကြီးဝါရားနဲ့မင်းမြေချက်တွင်ရေးဝါရားတို့ကိုစန့်ကျင်ပြီးဓာတ်လူရေးနှင့်ကိုပိုင်ပြတ်ထန့်ခွင့်ခံသော Federal Democracy ပြည်တော်စုကို တီဆောင်နိုင်မှသာလျှင်အေးချမ်းသာယာပြီးကမ္ဘာ내ရင်းမှောင်တန်းနိုင်သောဖွံ့ဖြိုးတိုးတက်သည့်ပြည်ထောင်စုတည်ဆောင်နိုင်ပြီဖြစ်သည့်ပြင်အာနာရှင်စနိမဟာလူမျိုးကြီးဝါရာချင်းမြောင်းသောအမြင်ရှိသည့်မြက်ကန်းမျိုးချက်ဝါရာနှင့်နင်းမြေချက်ထွေဝါရာများကိုစံကျင်သောမိษွေများနှင့်ပူးပေါင်းချီတက်သွားမည်ဖြစ်ကြောင်းပြောဆိုထားပါသည်။ထို့ပြင်စင်စက်မပြတ်ဆောင်ရွက်လာသည့်မှုည့်ဇေဝအန်၏စံကျင်တိုက်ဖြည့်လုပ်ငန်းများကိုလည်းတဆင့်တိုးပြီးစီမံချက်ချမဲ့ဆောင်ရွက်သွားမည်အပြင် မွေးရဲစေးဝါအန်ရည်နဲ့အလားတူနူရူအချင်းစာရိုက်တာပြပြားစီပြီးကမ္ဘာနိုင်ငံနဲ့ပတ်ဝန်းကျင်နိုင်ငံများရဲ့စီးပွားရေးကိုချိန်ဆောင်နေတဲ့ကြားဖြတ်လုံငန်းတို့မဟုတ်အွန်လိုင်းငွေကြေးလိမ့်လေသည့်လုပ်ငန်းများကိုလည်းဖော်ထုတ်တာစီပြီးသက်ဆိုင်ရာနိုင်ငံများတို့ပြည်လဲအနှင်းချင်းလုပ်ငန်းများကိုဆက်လက်လုံဆောင်သွားမည်ဖြစ်ကြောင်း SSBB ကဆိုပါတယ်။နေမြေဒိတာဒိနေအေဂျင်စီကိုဆက်လက်ကာကွယ်ထိန်းသိမ်းပြီးဒေတာဖွံ့ဖြိုးရေးဖြစ်တော့ပြည်ညာရေးအမှားရေးစိုက်ပြိုးရေးဆေးမြောင်းရေရရှိရေးလမ်းတရာများတည်ဆောက်ရေးအပြင်ဒေတာရင်းရှိ မိဘပြည်သူလူလူကိုလူနေမှုဘဝမြင့်တင်ရေး၊ဇာဝနေရေး၊ခြောင်လဲစီရေးအတွက်တက်နိုင်သည့်ဘက်မှကူညီပံ့ပိုးခြင်းအကာအကွယ်ပေးခြင်းလုပ်ငန်းများကိုဂျိုးဘက်ဆောင်ရွက်တာဝန်ဖြစ်သော SSB ကကြီးညာဆောင်တည်ရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကားတော့ပေါင်ဒီမြို့နယ်အုတ်တွင်းကုန်းရွာကန်တောင်ဦး PD ဆွတ်ဆွဲကျန်းနေဖန်းစည်းခံရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘကိုးတိုင်းအနောက်ချမ်းပေါင်ဒီမြို့နယ် ဒాంဘိုလာအုပ်စုအုပ်တွင်းကုန်းရွာကန်တုံးဦးကိုပီဒီအက်စွတ်စွဲခြင်းနဲ့ဇန်နဝါရီ28ရက်နေ့ည9နာရီမှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်အမှုအဖွဲ့နဲ့ပြူစောတီတွေလာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါရယ်။ဖမ်းဆီးခံရသူတွေဟာအသက်55နှစ်အရွယ်ဦးအေးလင်း၊အသက်24နှစ်အရွယ်ကိုစိုးမိုးအောင်နဲ့အသက်45နှစ်အရွယ်အာလူးခေါ်ဦးအောင်လင်းဦးရိုးဖြစ်တယ်လို့သိရပါရယ်။ တాంဘိုလာအုပ်စုအုပ်ချုပ်ရေးမှုနဲ့ပြူစောဒီအဖွဲ့ဝင်၃ဦးကဖန်စီပြီးနောက်ရဲစခန်းကိုဖုံးဆဲအကြောင်းကြားခဲ့ရာလို့ဒေတာဂန်တွေကပြောပါရယ်ဖန်စီခံရသူတွေဟာရိုးရိုးသားသားလုကင်စားတောင့်နေသူတွေဖြစ်ပြီးနိုင်ငံရေးနဲ့ပတ်သက်ဆက်ရွယ်တာမရှိဘူးလို့လုံခြုံရေးအရာအမည်မဖော်လိုတဲ့တాంဘိုလာဒေတာဂန်တအုပ်ကပြောပါရယ်ကျွန်တော်သိရသလောက်ဒီလူတွေကတော်တော်ရိုးပါတယ်ဗျတစ်ချိန်တော့ကပေါ့နော် NND ပါတီမှအောင်းနိုင်ရေးအတွက်လုပ်တဲ့အချိန်မှာ သူတို့ကဝင်လုခဲ့ပါရဲ့ဗျကျန်တာနိုင်ငံရေးနဲ့ဆက်ရွေတာတော့သူတို့မှဘာအဖြစ်မှမရှိပါဘူးဗျဟု၎င်းကပြောပါသေး။ဖန်စီခံရသူတွေရဲ့မိသားစုဝင်တွေဟာပေါင့်တီထောင်တဲ့ရဲစခန်းမှာတွားရောက်စုံစမ်းမိပေမဲ့တွေ့ခွင့်မရတဲ့လို့ဘဲမှာချုံနောက်ထားတယ်ဆိုတာကိုလည်းမသိရဘူးလို့ဆိုပါသေး။စစ်ကောင်စီရဲ့ဗကတိုင်းပြောခွင့်ရသူတိုင်းစည်းဝါရေးယာဝင်းကြီးဦးတင်ဦးကတော့အဲ့ဒီဒေတာကန်တွေကိုပြည့်တုကာကွယ်တဲ့ PDF ကဖြစ်တာကြောင့်ဖန်စီတာလို့ပြောပါသေး။ ဇန်နဝါရီလ25ရက်ကလည်းတောင်ပေါ်လာအုစုတာလပင်စီရွာကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NND ပါတီရဲ့ရဲကြီးဥက္ကဋ္ဌကိုကျော်စိုးထွန်းဖမ်းဆီးခံရတယ်လို့ဒေသခံတွေကပြောပါရယ်။ဒါအပြင်ကိုကျော်စိုးထွန်းရဲ့ဖခင်ဦးမိုးစွေကိုလည်းစစ်ကောင်စီတပ်ကအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်60ညနဲ့တောင်တန်းဆီနှှတ်မထားတယ်လို့ဒေသခံတွေကပြောပါရယ်။နိုင်ငံရေးအ ጀንዳ များဂူကြီးစောင့်ရှောက်ရေးအသင်း AAPP ရဲ့ဇန်နဝါရီ29ရက်နေ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းပြီးနောက် နိုင်ငံတော်ဝန်ဖန်စီခံရသူ29535ဦးရှိနေပြီဖြစ်ကြောင်းသိရှိရပါသည်